ဖြစ်လာတဲ့လူတွေကိုမြင်လာတယ်တွေ့လာတယ်အဲသိမြင်ခံစားလာတဲ့အချိန်ကြတော့ပို့ပြီးတော့ကိုယ့်ကိုလည်းဘယ်လိုပြောရမလဲတန်တီအသက်ရှင်ဖို့အချိန်တွေမှာပေါ့နော်အော်ငါတယောက်ထဲရနဲ့ဒီရှိစရာမဲ့ခရီးကိုတယောက်ထဲရနဲ့သွားစရာမလိုဘူးကိုယ့်ချစ်ပေးတဲ့သူလည်းအများကြီးရှိပါလားဆိုပြီးအမြဲမူတည်လဲရတယ်ပြောလဲပြောရအဲ့အတွက်ကျေးဇူးလည်းအများကြီးတင်ပါတယ်လို့အမှန်တော့ချောကကြတော့ဒီချောရဲ့အဓိကကတော့အတ္တမူဝန်းချောင်းပေါ့နော်အတ္တမူဝန်းချောင်းထက်ချောရဲ့ချောဘဝတစ်ခုလုံးရဲ့အနုပညာကကြတော့မိတ်ကပ်လိန်တာပေါ့နော်ချောကကြတော့မိတ်ကပ်လိန်တာကိုယူတ္တာထက်ကိုပို့တယ်ပို့တဲ့ခါကျတော့ကိုကဒီမိတ်ကပ်လိန်တာပဲကိုရဲ့အနုပညာတစ်ခုလို့သတ်မှတ်ထားဖြစ်တဲ့အတွက်ကိုဒါကိုပဲစောင့်ချပြီးတော့လှုပ်ချင်တာနောက်တစ်ခါကျတော့ဘယ်လိုပြောရမလဲ live sale လာငှားတဲ့အချိန်မှာကိုမကျွမ်းကျင်တဲ့အပိုင်းဆိုတော့လေကိုတကယ်လုံးလိုက်လို့အားနည်းချက်တစ်ခုခုရှိသွားမယ်နောက်တစ်ခါကျတော့အမှားတစ်ခုခုဖြစ်သွားမယ်ဆိုရင်ကျတော့လာငှားတဲ့ဒီ client ဘက်ကလည်းအားနာရဲပေါ့နော်အဲကြောင့်မလို့ပထမဦးဆုံးတော့ချောညင်းခဲ့တာပေါ့ဒုတိယတစ်ခါကျတော့ဒီ pension and ikurain ya request လို့တော့ကိုကလည်းဒုတိယတစ်ခါကျတော့ချောလည်းမညင်းနိုင်တော့ပဲနဲ့လုပ်ပေးခဲ့တာပါရှင်ဟာကျေးဇူးတင်ရပါပေါ့နော်ချောတို့ကကျတော့လေပုံမှန်လည်းပြောရရင်LGBT ဖြစ်တဲ့အတွက်ကိုချောတို့တွေရဲ့စိတ်ချနေရဟိုဟာအမြဲတမ်းကိုယ့်ကိုမိုတီဗေးနေရတဲ့သူတွေပေါ့နော်ဆိုတဲ့အခါကျတော့အဆင်မပြေရရှိခဲ့တဲ့အချိန်တွေမှာဆိုရင်လည်းဟိုကိုယ့်အနေနဲ့ကတော့ငါတယောက်ပဲရှိရယ်ငါတယောက်ပဲငါအခုစိတ်တက်ကြနေရယ်ပြီးကြရင်ပြန်ထားမယ်ဆိုတဲ့အတွေးပဲရှိရပေါ့တကယ်တမ်းကိုယ့်ကိုချစ်လာတဲ့လူတွေကိုမြင်လာတယ်တွေ့လာတယ်သိမြင်ခံစားလာတဲ့အချိန်ကျတော့ပို့ပြီးတော့ကိုယ့်ကိုလည်းဘယ်လိုပြောရမလဲတန်တီအသက်ရှင်ဘိုအချိန်တွေမှာပေါ့နော်အော်ငါတယောက်ထဲရနဲ့ဒီရှိစရာမဲ့ခရီးကိုတယောက်ထဲရနဲ့သွားစရာမလိုဘူးကိုယ့်ချစ်ပေးတဲ့သူလည်းအများကြီးရှိပါလားဆိုပြီးအမြဲမူတည်လဲရရပြောလဲပြောရအဲ့တော့ကျေးဇူးလည်းအများကြီးတင်ပါတယ်လို့ချောပါလေဒီကနေ့ပြောချင်ပါတယ်ချောကြတော့လေဟိုးတုံးတဲ့ကွာအခုတက်တီပေါင်းတဲ့သူတွေကဆက်ရောက်မပြေဘူးလက်ချိုးယူလို့ရတာပေါ့နော်ထက်ထဲဝင်ပေါင်းတဲ့သူပေါ့နော်ချောချောတို့တိုင်ဝိုင်းမိတ်ကက်ဆရာတိုင်ဝိုင်းမှာဆိုရင်လေ3-4ယောက်လောက်ပဲရှိတယ်ပြီးရင်အပြင်ကချောမိန်ကလေးပေါ့နော်ချောတော်တော်အသက်ကြီးရချောတငယ်ချင်းဒါကတော့အမြင်နဲ့သူနဲ့ကတော့မရှိသူရှိသူပေါ့အမြင်နဲ့ကောင်းသူဆိုပါတငယ်ချင်းပေါ့ရဲပေါ့ရဲပတ်လို့ပဲအဲ့တယောက်ရှိရဲဒါလောက်ပဲနောက်ချိုးအတိမိတ်ဆွေပေါ့နော်အလိုဒီအပြင်ကလူကြီးပိုင်းလေးပေါ့ချစ်တဲ့အဲ့လောက်ပဲဆိုတော့ချောကနည်းနည်းဆွဲလန်းကြည့်ရဲ့နောက်တစ်ခါကျတော့ချောကနည်းနည်းကြောက်တက်တယ်ပေါ့နော်ပေါင်းနေမိတ်ဆွေဆိုရင်ချောကကိုကအမြဲတမ်းတော့အနစ်နာခံတဲ့ပိုင်းတွေတော့အများကြီးပဲရှိရဲ့ဒါကတော့ဒီတငယ်ချင်းအဲဘယ်လိုပြောရမလဲတငယ်ချင်း relationship တစ်ခုမှာတော့အမြဲတမ်းချောတွေကသူတာတယ်ကိုနာတယ်ဆိုတော့မရှိဘူးပေါ့နော်ကိုစင်မပြင်းသူကိုညီသူစင်မပြင်းကိုကိုညီဆိုတော့လေအဲ့လိုလူမျိုးတွေနဲ့ပဲချောကအတူတကွာရှိခဲ့တာတော့နှစ်တည်းနည်းနည်းတော့ကြာနေပြီပေါ့ဟုတ်ချွာတယောက်တည်းနေရပူကြိုက်တယ်အရင်တော့ဆိုချွာအရင်ကြောက်တယ်လေကြောက်တဲ့ခါကျတော့တိတ်ပေါင်းတင်မလုတ်ဖြစ်ဘူးဘယ်သူနဲ့မှဒါပေမဲ့တကယ်တမ်းချောတို့အလုလုလာတဲ့ပတ်ဝန်းကျင်မှာကျတော့ဘယ်လိုပြောမလဲလူမှုပေါင်းတင်နယ်ပယ်မှာကျတော့ဆက်ဆံရေးဆိုတဲ့နေရာမျိုးမှာချွာကျတော့အရင်အားနေတဲ့ပိုင်းမှာရှိရရှိတဲ့ခါကျတော့ချောနောက်ပိုင်းမှာတော့မိတ်ဆွေတကယ်ချင်းပေါင်းတင်ထားလာခဲ့တဲ့အပေါ်မှာအတက်နိုင်ဆုံးတော့ choice လုပ်ကြတာပေါ့နော်ဒါပေမဲ့ချောရဲ့မူလစရိုက်ကဟိုကချောတယောက်တည်းနေရတာပိုသဘောကျတယ်တယောက်တည်းနေရတာတော့လေနည်းနည်းလေးတော့အထီးကျန်တယ်ဆိုပေမဲ့လွတ်လပ်တယ်လို့ခံစားရတယ်။နောက်တယောက်တည်းနေရတာကျတော့ပေါ်လဲပေါ်ပါတယ်။ဘာ strut မှလည်းမရှိဘူးပေါ့နော်။အဲကြောင့်မို့ချောကနေရင်လည်းအိမ်မှာတယောက်တည်းပဲကိုကနေရဲ့အဖော်ဆိုလို့အိမ်မှာရှိရကြော်လေးကောင်ပဲရှိတယ်။ဘာမှမဟုတ်ဘူး။အချက်ကိုကြောက်တယ်လို့တော့မဟုတ်ဘူးပေါ့။ချောကကျတော့လေကိုချစ်ရတဲ့သူပေါ့တကယ်တမ်းပဲဖြစ်ဖြစ်ဒီလိုမျိုးတခြားကဏ္ဍနဲ့ပဲဖြစ်ဖြစ်ပေါ့ချောရပဲချစ်ချင်တာချောရပဲပေးဆက်ချင်တာချောရပဲအဲ့လူလိုအတမယောက်လုတ်ပေးချင်တာကိုမချစ်လဲရရဲ့နောက်တစ်ခုကိုမပေးဆက်လဲရရဲ့အဲ့လူနဲ့ပတ်သက်တဲ့ကိုပုံမှာဘယ်လိုပဲစိတ်ထားတာကိုဘက်ကချစ်နေရရင်ချောပြည့်စုံတယ်